ตะเกียร์นั้นเจอแล้วอะคือตัวดิชูပြောနေတာတွေရှိတယ်ဒီဘန်နီယံငွေထုတ်ပြီးတော့ရွှေဝယ်နေကြတယ်လို့ပါလို့ဆိုတော့တကယ်တမ်းကျတော့ဘန်နီမှာအားလုံးကဟိုလီကွစ်ဟိုတင်းပေါ့ဒုကဟိုဘာခေါ်လဲငွေတုံးနေအဖွဲ့အစည်းဆိုတဲ့ခါကျငွေတွေကဘာမှအကုန်လုံးလီကွစ်တီးရရှိနေပြီဒါဆိုပြောရမယ်ဆိုလို့ရှင်ထရီလီယံလောက်ချီပြီးတော့ရှိနေတယ်အဲ့တော့ထုတ်မယ်ဆိုလို့ရှင်လဲဘန်နီနေနဲ့ပြဿနာမ
ဒီကိုခိုင်မာမှုအတွက်တိုးတက်မှုအတွက်ကအများအားလုပ်နေတာနေ့စဉ်ကိုဒီဟိုဒေတာတွေကမွန်ကြည့်ပြီးတော့မော်နီတာလုပ်နေတာဖြစ်တဲ့အတွက်ဘယ်လိုထိန်းချောင်းနေလဲဆိုတာကိုခလူးခြားခြားပြောစရာမရှိဘူး။တကယ်ကဟိုရွှေဈေးတက်လို့ဘာအနေပြီးတော့ငွေထုတ်ပြီးတော့ဖြူရီဝယ်နေပါတယ်ဆိုတာရွှေဈေးတက်တာအရင်တုန်းကဆိုလို့ရှိရင်အဲ ဒီကနေ့ရှိစေဒီကနေ့1.8လောက်ရှိတာဆိုတော့အဲ့ဒါနဲ့တွက်ကြည့်မယ်ဆိုလို့ရှိရင်သူကနှစ်သိန်းခွဲလောက်ကိုတက်လာစရာရှိတယ်ဆိုတော့ဒါကပုံမှန်အတိုင်းပဲတက်နေတဲ့ကိစ္စကိုဘာကြောင့်ဒီထက်အကြောင်းတွေကိုပြောပြီးတော့ဆိုတော့ဘာန်းငွေထုတ်ပြီးတော့ဝယ်လို့ရွှေတွေတက်တယ်လို့ဘာန်းငွေတွေထုတ်လို့ဒေါ်လာဈေးတက်တယ်လို့ဆိုတာဒါကတော့အကြောင်းတရားတစ်ခုအနေနဲ့ပြောကြတာပဲရှိတယ်အားလု
ုလည်းရှိပြီဒါခုနပြောသလိုပဲ trillion နဲ့ GDP ရရှိတယ်တို့ society goal ကငွေသုံးတဲ့ society ဖြစ်တဲ့အတွက်ဘာနေရာလဲငွေတွေကိုအစင်းသိရှိနေပြီဒါအမြဲတမ်းဖြန့်ထားပြီဒါဖြစ်နေတဲ့အတွက်ဒါတွေကတော့ပူစရာမရှိပါဘူးဆိုတော့ကြီးကြပ်တယ်ဆိုတာကတော့ဒူဘိုင်ရဲ့လုပ်ငန်းဖြစ်တဲ့အတွက်ပုံမှန်လုပ်ငန်းပဲဘာတွေကြီးကြပ်နေလဲဆိုတာအမြဲတမ်းကြီးကြပ်နေတဲ့ဘာတွေနော်အဲ့ဒါလေးကိုတော့ဟိုဒါတို့လည်းတကယ်စိတ်မကူအောင်လို့တော့နည်းနည်းဟိုပြည်သူတွေကိုသတင်းပေးပြီးလို့တော့လုပ်ပါတယ်ကျေးဇူးတင်ပါဘူးကြီးတယ်မူပါတာပါဒီကပိုင်းကဖြစ်ပေါ်တယ်ပေါ့တို့ရဆိုတာမရှိသေးတာလူကြီးတဲ့မူဝါဒဆိုတာဘူပန်ရဲ့ဘူပန်ကငွေချင်းမူဝါဒကိုတောက်လျှောက်ဟိုကန်ကြွယ်ပြီးတော့ဆောင်ရွက်လာတာဖြစ်တဲ့အတွက်ဒါကတော့နိုင်ငံအတွက်ကြည့်ရတာဖြစ်တာပေါ့အားလုံးကတော့ဟိုတူတူခြားခြားတော့မရှိပါဘူးသို့တော့ပြည်သူတွေကတော့စိတ်မပူစေဘူးเนาะဟိုကောနိုင်ငံတော်ကြီးကြီးတွေကဒီပုံမှာတခု